ဒီဗီဒီယိုလေးမှာတော့ကဘာကျော်ဒီဇိုင်းတွေရဲ့နောက်ွယ်ကမထင်မှတ်ထားတဲ့အကြောင်းအရာလေးတွေကိုပြောပြပါမယ် FAT8 logo design Federal Express Corporation ရဲ့ FAT8 logo ကိုလူတိုင်းမြင်မှုကြမှာပါဒီ logo မှာ E နဲ့ H ကြားက arrow shape လေးကိုလည်းသတိထားမိမယ်ထင်ပါတယ် graphic designer တွေကအခုလို negative space လို့ခေါ်တဲ့ကွက်လက်နေရာလေးတွေကိုသုံးချပြီး design တွေဖန်တီးနေရှိပါတယ်1994ခုနှစ်မှာ designer Lyndon Leader က FAT8 logo design ကိုဖန်တီးနေတဲ့အချိန် Universe Font နဲ့ Futura Font style နှစ်ခုကိုပေါင်းစပ်ပြီး E နဲ့ H ကြားကမြားပုံစံလေးပေါ်လာတာကိုတွေ့ရှိခဲ့ပါတယ်ဒီ concept နဲ့ပဲ FAT8 logo ကိုချောတက်ခဲ့ပြီး design အဝတ်ပေါင်း40ကျော်ရရှိခဲ့တဲ့သမိုင်းတစ်လျှောက်အကောင်းဆုံး logo တွေကတစ်ခုဖြစ်လာခဲ့ပါတယ်ဒါဟာရည်ရွယ်ချက်ရှိရှိကြိုတင်စီမံထားတာမဟုတ်ပဲတိုက်ဆိုင်မှုကရလာတဲ့လက်ဆောင်လို့ Lyndon Leader ကပြောပြခဲ့ပါတယ် Coca-Cola Plain Design 1915ခုနှစ်မှာ Coca-Cola ကုမ္ပဏီကအမှောင်ထဲမှာစမ်းကျင်အောင်သူတို့ plan မှန်သိနိုင်မဲ့ packaging design မျိုးလိုချင်တဲ့ဆိုပြီး Root Glass ကုမ္ပဏီကိုဖန်တီးခိုင်းခဲ့ပါတယ် Root Glass က designer တွေက idea ရဖို့စာကြည့်တိုင်းမှာ Coca အကြောင်းသွားရှာကြပါတယ်ဒါပေမဲ့စားလုံးပေါင်းနဲ့ဆင်တူတဲ့ chocolate လောက်တဲ့ကိုကိုသီးအကြောင်းကိုပဲရှာမိခဲ့ပါတယ်ကိုကိုသီးရဲ့ခုံမှာပါတဲ့အစင်းကြောင်းတွေကိုအတူယူပြီး plan design ကိုဖန်တီးလိုက်ကြပါတယ်Coca-Cola ထဲမှာကိုလုံးဝမပါပေမဲ့ Coca-Cola Plain ကတော့ကမ္ဘာပေါ်မှာအောင်မြင်ဆုံး FMCG packaging design တစ်ခုဖြစ်လာခဲ့ပါတယ်။ Nike logo 1982ခုနှစ်မှာ Nike ရဲ့ founder Phil Knight က graphic design ကျောင်းသူလူဖြစ်တဲ့ Carolyn Davidson ကို logo တစ်ခုဆွဲပေးဖို့အကူအညီတောင်းခဲ့ပါတယ်။ Davidson ကလည်းမြန်မြန်ဆန်ဆန်ရွေးရှာနေတဲ့အဓိပ္ပာယ်ကိုကိုးစားပြုတဲ့ Swish ပုံစံကိုဖန်တီးပေးခဲ့ပေမဲ့ Phil Knight ကတော့ငါတော့ဒါကိုသိမကြိုက်သေးဘူးဒါပေမဲ့နောက်ကျရင်ကြိုက်လာမလားမသိဘူးဆိုပြီးပြောခဲ့ပါတယ်။ logo အတွက်ပေးချေရတဲ့ငွေက$35ဖြစ်ပြီးအခုချိန်မှာတော့ Carolyn Davidson ရဲ့ Swish ကမ္ဘာပေါ်မှာအလွယ်တကူမှတ်မိနိုင်တဲ့ logo တွေတစ်ခုဖြစ်လာခဲ့ပါတယ်။ Pac-Man character design 1980ခုနှစ်မှာဂျပန် game designer Toru Tani ဟာပီဇာတစ်ချက်ကိုတစိမ့်စားပြီးကြံခဲ့တဲ့ပုံစံကိုမြင်ရကနေ Pac-Man character ကိုစိတ်ကူးရခဲ့ပါတယ်။ပီဇာတစ်ချက်ကနေဖြစ်ပေါ်လာတဲ့ idea တစ်ခုကနောက်ပိုင်းမှာ gaming history တွေကအကျော်ကြားဆုံး character တစ်ခုဖြစ်လာခဲ့ပါတယ်။ creative idea တွေဆိုတာမထင်မှတ်ထားတဲ့နေရာတွေမထင်ထားတဲ့အရာတွေကနေဖြစ်လာတတ်ပါတယ်။